โอเคဒီနေ့อ่ะဒါရှူတင်တဲတဲ့နေပေါ့เนาะပြောချင်တာတော့ဒါအကိုရဲ့တခြင်းလေးပေါ့တိတ်တခိုးချင်းမိသူဆိုတခြင်းလေးအဲကာမတ်တိုင်တခြင်းလေးပေါ့เนาะဒီနေ့ MV MTV ရိုက်တဲ့နေ့လေးပဲဖြစ်ပါတယ်โอเคပါဒီချင်းလေးမှာဆိုရင်ဒါတော့ဒီ LGBT တော့များများတော့သိတယ်ပေါ့เนาะဒါ TikTok ဆယ်လေးနှစ်ဦးဖြစ်တယ်ဒါကိုခန့်နဲ့ဒါကိုသူရပေါ့เนาะဆိုတော့သူတို့လေးရာဒါပါဝင်ပြီးတော့အားဖြည့်ပြီးတော့ကုညီပေးတယ်ပေါ့เนาะဒီချင်းလေးမှာဆိုတော့ဒီချင်းလေးကတော့ဒီဘလက်တိုင်းနေမတိုင်းခင်မှာထွက်မယ်ပေါ့နော်ဒီချင်းကဆိုတော့အတွေးလေးပြီးရင်ပုံစံအမြင်သစ်လေးတွေပေါ့နော်ဘလူးလေးနေဒီတချင်းလေးပုံပေါ်ထားတယ်ဆိုတော့ပိတ်သက်ကြီးကြီးရှိဖို့တက်တော့ surprise လေးလုပ်ထားပါတယ်ထွက်ရှိရဲ့အချိန်ကြရင်တော့သိမှာပါဘလူးလေးရိုက်ကူးထားလဲဆိုတာပေါ့နော်ဟုတ်ကဲ့ဟိုဒီချင်းလေးကတော့အချစ်တချင်းလေးပဲပေါ့နော်တိတ်တခိုးချစ်မိသူဖြစ်တယ်တိတ်တခိုးလေးကချစ်နေမှာပေါ့နော်သူကဘသူ့တိတ်တခိုးချစ်လဲဆိုတာကိုထွက်ဒီ MB ထွက်တဲ့အချိန်ကြရင်တော့ပြန်ပါပေါ့နော်ဘလိုလေးဖြစ်လာမလဲဆိုတာပေါ့နော်ဆိုတော့ဒီသချင်းလေးကလည်းကျွန်တော်ကိုတိုင်ရေးကိုတိုင်ဆိုအချင်းလေးဖြစ်တယ်ပေါ့နော်တေးတေးဆိုကျွန်တော်ကတော့ဒါဆော့မိတ်ဆက်ဖို့မေးသွားတာပါတေးတေးဆိုအဆိုတော်ဒီထက်ပဲဖြစ်ပါတယ်ဆိုတော့လေဟုတ်ကဲ့ကျွန်တော်နှစ်ယောက်ကကြတော့ဒီဖေဖော်ဝါရီ14ရက်ပေါ့နော်ဖေဖော်ဝါရီ14ရက်မှာနှစ်ယောက်ကလက်မှတ်ထိုးဝဲလေးရှိပါတယ်အဲလက်မှတ်ထိုးဝဲလေးကကြတော့ကျွန်တော်တို့လက်မှတ်ထိုးဝဲလေးဘယ်မှာချင်းမှမလဲဆိုပါလေကျွန်တော်တို့မီဒီယာပြည်ဒီကနေချင်ညာပေးပါမယ်အဲမြည်စုမဆိုလဲလာဖို့ဖိတ်ခေါ်ပါတယ်NGBD အတိုင်းအတာတစ်ခုကိုလက်ခံနိုင်နိုင်ရှိအောင်လို့လဲစီစဉ်မှုလေးပြုထားပါတယ်ဗျဟုတ်တယ်ဟုတ်တယ်ကိုသူရအရန်အေးတယ်ကိုခန့်ကတော့တွားတော့ဦးစီးသူပေါ့နော်ဦးစီးသူပကောင်းဆောင်အိမ်တော်ဦးစီးအိမ်တော်ဦးစီးကျွန်တော်ကလည်းအိမ်မနေလဲစကားအေးတယ်ဟုတ်လားတူတူကတူတူပဲတက်လဲတူတူပဲနင်းနယ်လဲတူတူပဲအရက်လဲတူတူပဲမော်နမာထဲမှာမွေးချင်းအချီးချင်းလဲတူတူပဲတူတူပဲအဲ့လိုဩအဲ့ဒါဓာတ်ပုံရရင်တော့ဆက်မကြတယ်ဘောကတော့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အားပါချက်ပြတော့ရှိမှာပါအားပါချက်ချက်တော့ပြပြပါဘူးအားပါချက်ချက်အတားကျဆုံးနဲ့ရုပ်ချွတ်အောင်။အော်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ရုပ်ချွတ်အသိရတဲ့အကူသိတယ်။အဲဒီမှာသူများနဲ့မတူတဲ့ကိုယ့်ရဲ့ fashion တခုကိုချပြနိုင်တဲ့အစွမ်းရှိရပေါ့။ဟိုအတားကျသူတို့ကအသွင်တူအိမ်တူပါ။အသွင်တူလို့အိမ်တူဖြစ်တာပေါ့နော်။ဆိုတော့ပုံစံအနေထားလေးတွေပါအလုံးချစ်ဖို့ကောင်းပါလေ။သူကအားကြတာပေါ့။တနည်းကိုလာမီ။အဲဒီတနည်းကဆလီရမီသေးတယ်။နောက်နှစ်နောက်နှစ်။နောက်နှစ်မှာပါ။ဟုတ်ကဲ့။သူကချောကလက်ကဝယ်လာတယ်ဝယ်လာကျွန်တော်တို့အဲ့ဒီမှာနှစ်ယောက်ကလည်းတူတူနေနေရဆိုတော့ကျွေးမယ်လည်းမထင်ဘူးပေါ့ဟာသူကချောကလက်ဝယ်လာတယ်ဒါပေမဲ့ကန်ဆိုးစွာနေပဲသူကလမ်းမှာပဲကြောပုတ်ရဲထဲလာတဲ့အခါမှာနေတော့လျှောက်ပူလာချောကလက်ကအေးပြောတော့အေးပြောပြီးတော့ကော့ပြန်လာနေရောပုံမပေါ်တော့ကျွန်တော်ကြည့်ရတော့ရောတော့ surprise ဘောဖွင့်ချလိုက်တာချောကလက်ကလုံးဝပိန်လိမ့်နေကြာဝါတော့ကြာဝါအေးပြောသွားရဲ့ချောကလက်ပေါ့နော်အရှိခဲ့ပါတယ်ဟိုအမှတ်တရတွေကတော့အမှတ်တမဲ့ဖြစ်သွားပြီပေါ့နော်ရှိခဲ့ပါတော်တော်များများ Okay အဲ့တော့ဒီသချင်းလေးကတော့စောစောကဟိုအခုပြောသလိုပေါ့နော်ဘလက်တိုင်းနေ့မတိုင်ခင်မှာတော့ထွက်မယ်ပေါ့နော်ဒီသချင်းလေးထွက်ရင်လည်းအားပေးပါအောင်ပြီးတော့ဒီမြန်မာနိုင်ငံတိုင်းပြည်လုံးပေါ့နော်အတိမပြုခဲ့သချင်းလေးကထားခဲ့မှလာသချင်းလေးဖြစ်တယ်ပေါ့နော်အခုကိုယ်တိုင်ရေးကိုယ်တိုင်ဆိုသချင်းလေးဖြစ်တယ်အရင်တော့ကတော့ဒါညမပေါ့နော်အိမ်မက်ဆောင်ရအဆိုတော်ဝိုင်းလေးဆိုခဲ့ပါတယ်သူဆိုခဲ့တော့ကလည်းတမျိုးတစ်ပုံရသလေးခံစားရတယ်ပေါ့နော်အခုကိုပြန်ဆိုတဲ့အချိန်မှာလည်းအဲနောက်ထပ်ရသမျိုးစုံလေးပြန်ပြီးတော့ခံစားဖြစ်တယ်ပေါ့နော်အဲ့တော့အဲ့သချင်းလေးရဲ့အဲ့သချင်းလေးကိုလည်းအပိကြရတူရအောင်လည်းကျေးဇူးတင်ပါတယ်။ဟုတ်ကဲ့ဟုတ်ရှေ့ဆက်ပြီးတော့လည်းကျွန်တော်တချင်းနေအများကြီးထုတ်ဖို့ရှိတယ်။ပြီးတော့ဒီ MTV ပေါ့နော်ဇလန်းစက်ကွက်လေးဆိုရင်တပုံးနဲ့တပုံးမတူအောင်ရိုက်ထားတဲ့အပိုင်းလေးအများကြီးရှိတယ်။ဆက်လက်ပြီးတော့လည်းထပ်မံပြီးတော့စူးစမ်းသွားပါအောင်မယ်လို့ပြောချင်ပါတယ်။အားလုံးကျေးဇူးတင်ပါတယ်။ဒီကတော့ဒါအင်းညာနဲ့ပတ်သက်လို့ပြောပြအောင်။ဟုတ်ကဲ့ပါကတော့ကျွန်တော်ဒီ TikTok ဘန်ရိုက်တာမျိုးတို့ပေါ့နော်ကျွန်ညာဘိုင်းလူလေးရိုက်တာမျိုးတို့ညဘောက်ခုကိုတီတက်တခြင်းမှာလည်းလာရောက်အဖြစ်ရမျိုးတို့ပေါ့နော်လက်ရှိမှာလုပ်နေပါတယ်တိတ်မကြခင်ကာလအတွင်းထဲမှာကျွန်တော်တို့ BN ဇလန်းတွဲကြီးစတင်ရိုက်ကူးပြီးတော့တင်ပြဖို့တက်ရှိပါတယ်အဲဒါလေးကတော့ပထမတော့ကျွန်တော်အဲ့ဒါလဲ surprise time မျိုးပဲပေါ့နော်စကားလက်ထဲကိုရောက်မှကျွန်တော်ချပြမယ်ဆိုပြီးတော့ဒါပေမဲ့အခုပဲပြပြလိုက်ပါတယ်နော်ကျွန်တော် BN CD လေးစတင်ရိုက်ကူးဖို့ရှိပါတယ်ဗျအဲ့ဒါကြတော့ကျွန်တော် channel တော်တော်များများနေတင်ဖို့ကြီးလဲ plan လေးဆွဲနေပါတယ်အဲ့ဒါလေးထွက်လာရင်လဲအားပေးကြပါဦးလို့အားပေးတဲ့ဖန်တယောက်တစ်ချင်းတယောက်ချင်းစီတိုင်းကိုကျေးဇူးရမ်းတင်ပါတယ်ကျွန်တော်တို့အခုတော့အားပေးရအတွက်နောက်လည်းအားပေးပါအောင်ဗျာဒီကနေ့လာလို့ရှိရင်တယောက်ကိုစိတ်ကနေတော့ဆက်တာချောပြီးတော့ဟာဟယ်လိုကျွန်တော်ကရောဘယ်လိုလဲဆိုတော့အဲ့လိုပေါ့တကူကကိုဦးစီးရမျိုးလည်းရှိရောတခါကျရင်စိတ်အခက်မသိတဲ့အခါမျိုးကျရင်ကိုကပယံတော်မျိုးရှိရောတခါကျရင်သူကဗီနာရနေအဲချွဲချွဲတကချော့တလေပေါ့အဲဒီနိုင်အဲ့ကြောလေကိုပြန်ပြေသွားရပါပဲอืมမှန်တယ်မှန်တယ်သူတို့ကရံဖြစ်လေပိုးချစ်လေပေါ့
โอเคอะกูก็นิดแต่กาละยောက်ไปบ่เนาะนิดแต่มาบลูเว้ยเพียๆปริตัจฉีอารมณ์เบ้จ้ํามาบาซิช้ําตาบาซิบ่เนาะสรเอาอเมเนี่ยสุตองไปในสกาลีแล้วชื่อแหละอัตชุไดแล้วปะสันยาจาบาซิบ่เนาะดีสุตองนี่แล้วสุตองไปบาเดชี้เสร็จพี่ย่อดาจนเราลงแมอนุปัญญาลงได้อายชื่อบาได้จนเราตีตีสู่บัวสรเลยเนาะตะชิงกองนี่แล้วยีเมตะชิงนี่แล้วสู่เมเนาะพี่อนุปัญญาก็แล้วสะไตလို့ပို့ဆက်ပြီးတော့စူးစမ်းသွားပါအောင်မယ်လို့ထပ်ပြီးတော့အားပေးပါအောင်ပြည်သက်ကြီးရေနော်အားလုံးပြောချင်ပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်တို့ကကျတော့ဒီကာရီတာမျိုးစုံနေပေါ့နော်တွင်မတူပါလေးဆော့ပြရတဲ့သူကအကုန်လုံးတော့အားပေးရအထူးသဖြင့်ပေါ့နော်ရိုးသွားခြင်းမဟုတ်တဲ့အပြုတ်မှုတွေပြုတ်မှုတွေတကူအားပေးရအတွက်တယောက်ချင်းချင်းလည်းအားလုံးကျေးဇူးတင်ပါတယ်အဲပြီးကကြပေါ့နော်ကျွန်တော်တို့အခုလက်ရှိလုပ်နေရတဲ့လို့ကောနောက်ထပ်ထပ်ပြီးတော့ဖြားပြပေးမယ်ဇလန်းလေးတွေစကားရှိတွေပေါ့နော်အကုန်လုံးကိုလည်းဆက်လက်အားပေးပါအောင်လို့ပြီးတော့ကိုကြီးတက်ကိုလည်းထပ်အားပေးပါဦး။ဘာကြောင့်လဲဆိုတော့ဟုတ်ကျေးဇူးတင်ပါတယ်။ရှင်လေးတွေကလည်းလူငယ်အချိုင်လေးတွေပဲဖြစ်တယ်။ပြီးကကြပါတော့။လက်ရှိအတိုင်းအတာတွေမှာလည်းလက်ပတ်နိုင်ငံရှိတဲ့တရုတ်ဆောင်မျိုးလေးတွေနဲ့ပြီးတော့ NGPTO လည်းအများလက်ခံနိုင်ငံရှိအောင်လို့အဲပေါင်းရင်အားပြေးနေတဲ့အစိုးရတယောက်လည်းဖြစ်ပါတယ်။အဲ့ဒီအတွက်လည်းအားပေးပါလို့